ဒီလိုကတိကိုအရင်ကြည့်ဦးလားကြည့်ပါရဲ့ဗျာ။ရောက်နေတဲ့ဘဝမှာဒုက္ခလို့သိရင်ကိုယ့်ရဲ့ရတာတဲ့ဒုက္ခအပြင်ကိုယ့်ကိုကုလောင်အောင်လုပ်တဲ့အတွက်
明天面临的这个迷茫抽象的生意，他刚这么提出来，是吧？哎，那你有没有对人民欢迎让他的游客，给游客送来好的看看文化知识，他的阿拉伯嘛，没有年龄的代价我们都都可以看一下，咱在这里有非常好的对。哎，讲完就这个嘛，都在比较，你看就这个人民有什么好看的没？不迷信哦，留下足够资料。阿里的话记住，反正六八年就有广州的那样嘛。但你平安县不多年，你上海去玩了，实际上他的办法输给，包括干那个学习理念干部，还有实际上他的办法呢，但你平安不多闹。上海多年了嘛，那地方嘛，新疆比较近，人家的每天玩遍，第二个把上海抓住，那每年都不如北方紧张一点。在他们那边，他们是这样，比较简单的，每天都把这样，谁来得吧？马上来搞，我明年搞，昨天也来打我了。那天啊，人家都在那比较简单的，每天都把这样，比较没困难把这样，人家那天啊，人家都没比较困难把的。把他妈的，你困难把人家教了，人人里面有人人里皮在里面，所以包括咱咱那农民多的，就这样的地方。在亚某啊，我们离三马苏路的回来吧。就这样的，在大连那嘛的，对人家一点钱要给路的人回来吧。但这样的人家老的，人家年轻的，你好多表路的，亚某没事的，我给人家对了，我就弄不落，我一问嘛就有了。没有区别。明明就干那边的，不听他妈，我给他是他妈的。但那嘛有，人民的，人民的，人民的。明明就俺也要看，闹得紧，俺也要看来闹得紧。俺这牛呢，就算被困难给的三三不一嘛。哦，这样的哪来哇？俺有这办的，一路都没这办的。哈哈。俺这牛呢，俺家都不搞的，俺弄的嘛，我那边输赢大把的。妈妈。对他这边，我年龄呢，哪里年龄呢？是跟你一样，就算你们谁不搞嘛。哈哈呀。哎呀，是有俺老爷爷的，这三年俺都没听见他在讲嘛。好的不够的那种俺娘俺对娘的好好做上比较好比较好的俺后来的都提醒他的都让你妈妈还有别的他们那些好的家庭的都忘吗他在三亚都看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 在三亚还有别的衣服好的谁来的把他目的给你用吗你都别的人嘛都看衣服没来给给你阿都开始来了都怕这样都怕这样秘密呀秘密呀有呀就怕这个啦有呀就怕这个啦都怕这样都怕这样秘密呀秘密呀有呀就怕这个啦有呀就怕这个啦先一个人嘛好意都怕这样都秘密未来领导，把他妈的往未来领导，可以留下记录的，秘密有他的，他就未来办的。妈妈，你都别的他妈别想不到年底个，然后服务都起来了。秘密都干了，再说把家务拿下来再叫满足，一个屁股没起来一个。你留下人家记录，秘密有他的。然后不说了，弟弟一时管啥样嘛了，啊对啥样了？对啥？哎呀，来来来，你来干嘛？欢迎留下礼物，明明就让侬也在看那东边的事，东边的事，这三年多里东边的事，但东边的事咱还叫留下啥？不记得了，留下屁呀！啊，叫东边的事叫嘛？秘密好着啦，好吧？咱们留下这样的礼物，留下这东边的事留点水，东边的事不给留下地的，咱们这样地呢？人家讲表演，天天跑路，明明路上跑的也叫苦，跑的啊，对着江河路啊，你呢啊，对着东啊，啊，为啥呢？你看他跑的都白路了，都白路了。你看人家对人家，人家对路干。为啥？啊，为啥呢？你看他嘛，啊，为啥说他干？没法，你看他干谁了呢？看他表演，你看他看他，明明白了。爸爸对呀。啊，你跑的都看看他多衣服，明明就他跑的啦。好好好。这三年表演都丢了，目的要去哪了？去吧。第三年表演都丢了，为啥呢？丢了。为啥呢？丢了。再看好的都看了，没有丢了，
ောင်းချင်းရမပါလေပြနေပြီမှန်ပါအကြောင်းချင်းရမပါမှန်ပါသူတွေတို့အဝေးပါဘုရားဘုရားအဝိဇ္ဇာသင်္ခါရတဏှာဥပါဒဘဝဆိုရင်အဲ့ဒီအကြောင်းချင်းရမပါတယ်ရှိတယ်မိမိပါမှန်ပါဘုရားအဲ့ဒီဒုက္ခတရားကြီးကိုမိမိပြုတာဟုတ်တာမဟုတ်ပါဘူးသစ္စာနဲ့ပြောရင်မလို့အဝိဇ္ဇာဆိုတဲ့တရားလေးဒီတခြားလားပြိတ္တောက်ပြိတ္တောက်ပါဘုရားသင်္ခါရကတခြားကကမ္မဝါဒကမ္မဝါဒပါဘုရားအဲဒီနဲ့သူပြိတ္တောက်ပြိတ္တောက်ပါဘုရားကမ္မဝါဒပါဘာနဲ့ပါလို့ပြိတ္တောက်ပါဘုရားပြိတ္တောက်လို့နဲ့ကမ္မဝါဒဝိပါကဝါခန္ဓာပါတိသံဒုက္ခပါဘုရားအဲဒီဒုက္ခကြီးကိုပြိတ္တောက်ဟုတ်တော့မှန်ပါမင်းနဲ့ပြောရင်ပြိတ္တောက်ကမ္မဝါဒကြောက်လိုက်ပါကိလေသာဘောကမ္မဘောကိလေသာဘောကမ္မဘောအကြောင်းပါသစ္စာသမုဒိယတရားသမုဒိယတရားဒုက္ခရောက်နေတာရောက်ပါဘူးခင်ဗျာအဲ့ဒီလိုဆိုရင်အဖြစ်ကြီးကရှင်းသွားတာမှန်ပါရှင်ကြီးဘောဓမ္မဒုက္ခကိုမိမိပြုလာတာဆိုပြီးတော့ပြောတာမဟုတ်ဘူးယနေ့တော်ရှင်ပြိဿအပေါင်းကလည်းမဟုတ်ဘူးလို့ရေးနေမှပြန်နိုင်တာဒီပါခင်ဗျာအခြားဘုရားအကြောင်းမှမပြီးလို့လားကြောက်ပါဘူးခင်ဗျာအကြောင်းမှမပြီးသွားတဲ့အတွက်မိမိဆိုတာရှင်းမပြပါမှန်ပါအဲ့ဒါလိုမိမိတို့ကဉာဏ်ရှင်းနေပြီခုနစိက္ခာကတည်းကဘာမှမသိဘူးမသိတဲ့အတွက်သူကမင်းရဲ့မိဘကိုမဟုတ်ဘူးလို့ရှင်းတော့ထပ်ဆင့်ပြီးတော့တဲ့မိလိုက်ပါဒုက္ခတရားဒုက္ခတရားဘုဒ္ဓဘာဘုဒ္ဓဘာဉာဏ်ပြုထားနေတလားဉာဏ်ပြုထားနေတလားဒုက္ခတရားဒုက္ခတရားဘုဒ္ဓဘာမင်းကြီးပြုတာမဟုတ်ရင်သူတော်ဘာပြုလို့ဖြစ်လာတာမဟုတ်ဘူး။ဒီလိုပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအေးဒုက္ခတရားကိုသူတော်ဘာပြုတာမဟုတ်ဘူးလေ။မမ။ဟုတ်ပါလား။မဟုတ်ပါဘူး။ဒုက္ခတရားသူတော်ဘာပြုတာမဟုတ်ပါလားဆိုတာကိုလေတော်ရှင်မြတ်ကအမြင်ရှင်းလာတာကသစ္စာကပဲသစ္စာ။ဘုရားသစ္စာပါဘုရား။ဒီမှာလည်းတော့အကြောင်းကဘုရားတည်းပါ။ဝိသံတည်းပါ။ဘုရားတော်ရှင်ဘာဝင်းနဲ့ဘာဝဲကြီးတော့မပါဝိနပါအကြောင်းဉာဏ်ပါအကြောင်းချင်းရမှာပါသူရသစ္စာအတိတ်ကြောင်းတပါမရှိပါမှန်ပါသူတပါဆိုတာပါလို့မပါပါဗျာအဲဒါကသူမပြတာဟုတ်တာမဟုတ်ပါဘူးသူတပါပြတာမဟုတ်ဘူးလို့ယနေ့တော်စင်ညာကဉာဏ်ရှင်းနေတယ်မှန်ပါစိတ္တကတပါတိမသိပါဘူးမသိဘူးသူကသိရှိနေတယ်မိမမှန်ပါမိမိပြလို့ပြတာဆိုရင်လည်းတရားရည်ကတာပါမှန်ပါသူတပါပြလို့ပြတာကတခြားဆိုရင်လည်းဥစ္စာရည်ကတာပါမှန်ပါအဲ့တော့ဒီလိုဒီကိုညတော်ရှင်နဲ့ကအမြင်ရှိတတ်တဲ့အတွက်မိသမီးမိဘတွေကိုဘုရားရှင်ရဲ့အလိုတော်ကြောင့်အဖြေပေးနိုင်ပါစေ။ပရိသတ်ဥပ္ပတ္တယနာရတဲ့ကျေးဇူးဆိုမှမှန်တာ။မှန်ပါဗျာ။အစီလာတ္တကသူမိသားကိုဘုရားကမဟုတ်ဘူးမဟုတ်ဘူးလို့ဖြေတယ်၊သူရင်တဲ့အခြေခံတွေ။မှန်ပါဗျာ။အဲ့လိုအခြေခံတဲ့အကြောင်းကိုမိမိတို့လည်းမဟုတ်ဘူး၊သူတို့ကလည်းမဟုတ်ဘူးလို့ဖြေလိုက်တဲ့အခါမှာနည်းနည်းလေးတော့သူကတင်းသွားတယ်။အဲ့တော့စတိပေါက်နေတဲ့အခါဒုက္ခတရားဒုက္ခနာဥဒာဥဒာဉာဏ်ပြထားလေလားဉာဏ်ပြထားလေလားဒုက္ခတရားဒုက္ခတရားနာဥဒာဥဒာဉာဏ်ပြထားလေလားဉာဏ်ပြထားလေလားရှင်ဤဘောဓမာတဲ့ဒုက္ခတရားကိုမိမိပြုတာမဟုတ်ဘူးသူတော်ဘာပြုတာမဟုတ်ဘူးလို့ဖြေနေရင်ဒါဆိုရင်ဒီဒုက္ခတရားကမိမိနဲ့သူတော်ဘာနှစ်ဦးသားကိုပေါင်းပြီးလိုက်တာလားမိတယ်နော်မိမိပြုတာလားတော့ပြီးတော့မဟုတ်ဘူးလို့များကဖြေတယ်။သူတော်ဘာပြုတာလားပြီးတော့လည်းမဟုတ်ဘူးလို့ဖြေတယ်။အဲ့လိုဖြေတဲ့အတွက်ကြောင့်မို့ကနည်းနည်းလေးတော့စိတ်ထဲမှာတတိကောင်းဖြစ်လာတော့ကောက်ကံကတတိကကနေလိုက်တာက။ဟောဒီကကတရားကြီးကိုမိမိနဲ့သူတော်ဘာနှစ်ဦးပေါင်းပြီးလိုက်တာလား။နေလိုက်တော့မှန်ပါ။အဲ့တော့ဖြေတာကမဟုတ်ဘူးဖြေလိုက်တာ။ဖြေလိုက်ပါ။အဲ့ရောဒီတော်စင်များကလည်းဒုက္ခတရားကြီးကိုမိမိနဲ့
สังเวียนติดตาอวิชชาบาวกิเลสตาวุเอกาละบาวกามสุขะนี่มีก็บาบาบาติบาก็บาบาบาติมีมีตัวมาบามาแล้วตัวนั้นก็ต้องมีเสียก็เข้าไปละครับอันนี้ลูกท่านเนี่ยนี้ก็ผิดพอสิในเนี่ยมาตมุริยะอาจารย์อวิชชาติอาดาอาจารย์ကြည့်တော့ကမ္မဘုရားရှောင်းလို့နားနေတဲ့အတွက်ဒီမှာတရားပိုင်းလုံးနေတယ်ဆက်တော်မူတော့ပါပါဗျာအဲ့ဒါလေးကိုအမြင်ရှင်းစေရင်လို့အစိမ့်ကတည်းကမိတာကိုခင်ဗျားကဒီတိုင်းပြန်ရှင်းပြရအဲ့ဒီလိုရှင်းတဲ့အခါကျတော့သူကသိပြီးတော့အဝင်ကြတော့မိမိဒီကားလည်းမဟုတ်ဘူးလေသူပါဒီကားလည်းမဟုတ်ဘူးလေမိမိဒီပါဒီကားပေါင်းကြလည်းမဟုတ်ဘူးလေအဲ့တော့သူကနည်းနည်းစိတ်ထုတ်တာမှန်ပါဘလို့မိလိုက်လဲဆိုတော့ဒုက္ခတရားဒုက္ခတရားလူလူများလူလူများရှင်များဖြစ်လာနေသလားရှင်များဖြစ်လာနေသလားဒုက္ခတရားဒုက္ခတရားလူလူများလူလူများရှင်များဖြစ်လာနေသလားရှင်များဖြစ်လာနေသလားစီမီဘောဓမာစတဲ့ဒုက္ခတရားကိုမိမိပြုလို့ပြုတာမိမိပြုတာလားလို့ပြီးတော့မဟုတ်ဘူးတဲ့ဒုက္ခတရားကြီးကိုသူမှပြုလို့ဖြစ်လာတာလားဆိုတော့လည်းမဟုတ်ဘူးတဲ့မိမိကဒုက္ခပေါင်းပြုလို့ဖြစ်လာတာလားဆိုတော့လည်းမဟုတ်ဘူးတဲ့သာသနာ့ဒုက္ခတရားကြီးကအတူတူပေါ်လာတာသိလိုက်ပြီနော်မှန်ပါအဲကြောင့်အခုပြင်းဖို့ကိုခေါ်နေသူပြောနေတယ်နော်အဲ့တော့သူမေးတဲ့ဆက်ကဒိဋ္ဌိနဲ့မေးတဲ့အတွက်ကြောင့်မလို့အကြောင်းရင်းနဲ့ဆိုရင်အဲ့ဒီကဒိဋ္ဌိပဲအခုဘုရားရှင်ကဒီအမေးကိုမဟုတ်ဘူးလို့ပဲဖြေလိုက်ပါဒုက္ခတရားအတူတူပေါ်လာတာဟုတ်ပါဘူးအကြောင်းကသူနဲ့ဝိညာဉ်ပြောရင်ဖြေတော့ပါပါဒုက္ခသိလားဆိုတော့သိပါလေတော်စင်များအဖြစ်
ုက္ခသိရင်နောက်ဒုက္ခမဆိုင်တော့ဘူးမှန်ပါဒုက္ခသိရင်နောက်ဒုက္ခဆိုင်တော့ဘူးအခုမိမိတို့ကလူချမ်းသာမတတ်ဘူးလားဆိုင်ပါဆိုင်ပါနတ်ချမ်းသာတတ်ကြဒီမှာချမ်းသာတတ်ကြလူချမ်းသာလည်းသာသစ္စာဒုက္ခသစ္စာနတ်ချမ်းသာလည်းသာသစ္စာဒုက္ခသစ္စာအဲ့လက်ရှိဒုက္ခမသိရင်တော့ဒုက္ခနဲ့ပဲမှန်ပါဗျာလက်ရှိဒုက္ခသိရင်တော့ဒုက္ခမသိတော့ဘူးအဲ့ဒီမိမိတို့ကဟောဒီနောက်ဒုက္ခရတာပြန်ပြီးတော့လည်းမိမိပါမှန်ပါဗျာတဏှာဥပါဒါန်ကံသူတို့ဘာမှမပါမပါပါဗျာနှုတ်သားပေါင်းတော့ပါမပါပါဗျာနောက်ဒုက္ခကအလိုလိုပေါ်လာမဟုတ်ပါဗျာအကြောင်းကိုသနာဥပါဒါန်ကံပါဗျာဥပါဒါန်ကံမဟုတ်ပါဘူးလက်ရှိရတဲ့တဏှာဒုက္ခကမသိရင်တဏှာဥပါဒါန်ကံမှာပါမှန်ပါဗျာနိုင်ငံတကာသာမဟုတ်ဘူးလားဟုတ်ပါဗျာအနာဂတ်ကတဏှာဒုက္ခတိုင်းရမရရပါဗျာဒုက္ခသိတာသိပါဘူးဒုက္ခသိကိုရည်ရည်ပါပါခရီးစဉ်ကဒုက္ခသိရဲ့ဆိုတာကဟောဒီဒုက္ခကိုပိုင်ပိုင်နိုင်နိုင်မရသေးလို့လည်းနေပါညမောက်ပြုတယ်ပါပါဖြစ်တယ်ပါပါအခုမိမိတို့ကဒုက္ခကိုသိရဲ့ဆိုတာကဘယ်လိုဒုက္ခသိရလဲကာယကာယသိရဲ့ကိုရရတဲ့ဒုက္ခတွေကိုနာနာနေမှာသိတာကဒီမစင်းရဲ့စင်မကောင်းတဲ့ဘဝကိုဖြစ်ရှင်းနေတဲ့ဖြစ်ရဲ့ဒုက္ခကိုသိတာပါပါဗျာအဲ့ဒုက္ခကဘယ်လိုသိတာပေါ့ပါပါဗျာသစ္စာတဲ့ဒုက္ခမျိုးမဟုတ်ပါဘူးအဲ့တော့ပစ္စံတဲ့ဒုက္ခမျိုးကိုသိဖို့အရေးကြီးတယ်။မှန်ပါဗျာ။မိမိတို့သိနေတဲ့ဒုက္ခတွေကဟောဒီပစ္စုပန်မှာဖြစ်နေတဲ့အရာတွေပါ။နေ့စဉ်နဲ့ညလှုပ်ရှားနေတဲ့အရာတွေမှာကိုယ့်ရဲ့ရစရာရှိတဲ့အရာတွေကိုလိုတာလေးတွေကိုသိနေတဲ့ဒုက္ခမျိုးမချင်ဘူး။မှန်ပါဗျာ။လှုပ်ရှားနေတဲ့ကိုယ့်ရဲ့ဒုက္ခကိုသိနိုင်နေတာ။မှန်ပါ။စိတ်ဆင်းရဲတွေကုတွေဖြစ်တာမှာအတင်းနှံမှုတွေဖြစ်တာမှာအလိုမကျမှုတွေဖြစ်တာမှာဒုက္ခကအရေးကြီးတာ။မှန်ပါ။ဒုက္ခသိတယ်ပေါ့။ဒုက္ခသိဖို့ကိုပြောပါပါ။မှန်ပါဗျာ။ဒုက္ခကိုသိတဲ့ပုဂ္ဂိုလ်ဒီစင်ရဲ့ကိုကြောက်တယ်။မှန်ပါဗျာ။ဒုက္ခကိုကြောက်တယ်စင်ရဲ့ကိုကြောက်တယ်ဒုက္ခကိုအလိုရှိကိုစင်ရဲ့ကိုအလိုရှိတယ်။မှန်ပါ။ဒါမြင့်ဒုက္ခကိုအလိုရှိဒုက္ခကိုကြောက်တဲ့ပုဂ္ဂိုလ်စင်ရဲ့ကိုအလိုရှိစင်ရဲ့ကိုကြောက်တဲ့ပုဂ္ဂိုလ်ဒီဘာကိုလို့နားတော့နိုင်လဲပြီးတော့ကျမ်းသာ။ဘာကိုလို့နားတော့ကျမ်းသာဘူးဘာတော့တော့။ဒါမြင့်ကျမ်းသာဆိုလို့ရှိတဲ့ပုဂ္ဂိုလ်ဒီဒုက္ခကိုသူဒီအမြင်နဲ့ကြောက်တယ်မမစင်းရဲတယ်အလိုရှိဘူးအလိုလိုရှိတယ်သံတော်ပါဘုရားအဲ့ဒီမှာဒုက္ခဆိုတဲ့တယုတ်လေးကိုယနေ့တော်စင်ရဲကိုသိစေချင်လို့ကိုရောက်နေတဲ့ဘဝဟောဒီဥဒ္ဒတကုံအပြည့်မှာကွာတန်တရာရည်ရင်းမှာရှိနေကြတဲ့လူတို့ရဲ့ဘဝမခုခတ်တယ်ဟောဒီကံမှာဒီဒုက္ခကြီးရှိတယ်တန်တရာရည်မှာဟောဒီလိုတော့တော်ရင်ဒုက္ခဆိုတဲ့နေရာကြီးအလုံးကိုနေနေတယ်ဒါလေးကိုသိသွားရင်ဒုက္ခကိုတော့အောင်ပါပါလက်ရှိရတဲ့ဘဝလေးမှာဒုက္ခလို့မြင်စေတဲ့အတွက်ကြောင့်မလို့အခုရဲ့အကြောင်းတွေနဲ့မှားလိုက်တဲ့အခါမှာဒုက္ခဆိုတဲ့တရားကြီးကဘာလို့ရောက်တဲ့ခင်ရဲ့အဝိဇ္ဇာဝိဇ္ဇာဝိညာဉ်ရောရင်ပြိလိလာဝါဒကံမောသစ္စာနဲ့ရောရင်အမှုတရားနဲ့ဆက်ပါဗျာအကြောင်းရှိလားရှိပါဗျာအကြောင်းတရားတွေမှာမိမိပေါ်ပါလားမပါပါဘူးဗျာကိုယ်ပါတော့ပါလားမပါပါဘူးဗျာသူဥသာတော့ပြတာမပါလားမပါပါဘူးဗျာမြမမေတို့တို့ကောင်းကြီးတရားနာရှင်တဲ့ကောင်ပါလားစင်ပါဗျာဒီစိက္ခာလေးကတည်ပါနေပါပါဗျာပေါ်လာတဲ့တရားတွေလည်းလို့ပေါ်လာတာဟုတ်ပါဘူးဗျာအကြောင်းကြောင့်ဖြစ်တဲ့အတူတော့ပါပါအကြောင်းအတူတော့မရှိဘူးလားရှိပါတယ်ဒီလိုဖြစ်ရင်တရားစင်စင်စင်ပါဗျာအကြောင်းမှဖြစ်နေလို့ပေါ်လာတဲ့ဘုရားသစ္စာကနေဟောဒီအတူတရားတွေကလည်းခန္ဓာဒုက္ခသစ္စာလားဟုတ်ပါပါဗျာပုဂ္ဂိုလ်တော်လားဒုက္ခသစ္စာလားဟုတ်ပါပါဗျာအကြောင်းတရားဘုရားသစ္စာဆိုတာကအခြားဘုရားကအဝိဇ္ဇာတင်တာလားဟုတ်ပါပါအဝိဇ္ဇာတဏှာကိစ္စရဲ့ဒုက္ခသစ္စာကြီးဘာလေးတည်းပြီးတော့ခန္ဓာအပုဂ္ဂိုလ်တော်ဆရာကဏ္ဍရှိတာလားမဟုတ်ပါဘူး။ငါကောင်ကောင်ရှိတာကဏ္ဍရှိတာလားအဲ့ဒီဒီတက်ကလေးဒီပေါ့ကွာ။ပါပါဗျာ။အတေရောင်းနေလို့မိမိတို့ကပြစ်စပ်ပါပြောတဲ့လက်ရှင်တယ်လို့ခဏကအူပြားကိုကြည့်တယ်တော့လည်းပဲဇာတိခန္ဓာကပြစ်စပ်ဒုက္ခသစ္စာပါဗျာ။အဲ့ဒါကြီးအလိုလိုပေါ်လာတာဟုတ်ပါဘူး။ဘုရားကတို့တဏှာဥပါဒါန်ကံမောသစ္စာနဲ့ပြောရင်အမှုတရားဝိနည်းပြောရင်ဤလေသာဝိနည်းကာဝတ်ပါဗျာ။တဏှာဥပါဒနာစိတ္တဝါပါဗျာ။ကာမဝါကကာမဝါပါဗျာ။ဒါမြင်အကြောင်းဝင်တစ်ပါးကြောင့်အကျိုးဝင်ပေါ်ပေါ်ပေါ်ပါဗျာ။ပေါ်တဲ့နေရာမှာပုဂ္ဂိုလ်ကဝါလာခန္ဓာလား။ဟုတ်ပါဗျာ။အကြောင်းအကျိုးပေါ်မှာမျက်ရှိအံရဆင်းတဲ့အကျိုးတရားခန္ဓာလေးတို့ဒုက္ခတော့
ဲ့ဒီဒုက္ခတွေကိုသိအောင်လို့ဟောဒုက္ခကိုဘယ်လိုလုပ်ကလေးဆိုတဲ့လက်တည်းရေကံပြီးတော့အခုတွေ့ပါပြီပေါ့မှန်ပါအဲ့ဒီတွေ့သွားတဲ့အကြောင်းဒီလက်တည်းရေကံလေးကိုယနေ့တော်စင်များကဖိတ်ဖိတ်ပြီးတော့ဉာဏ်ကျင့်တဲ့ပုံစံဆိုတဲ့ဒုက္ခဆုံးမှာတော့လားဆုံးမှာပါဗျာအခုဘုရားကသိတဲ့ပုံစံနဲ့ဟောဒီဒုက္ခကိုလည်းသိအောင်ဖြစ်ကိုရေးရှိပါတယ်မှန်ပါဒီတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကရေးပြီးတော့တယုတ်ကံဒီကရဏတော်ကတယုတ်ပါဠိတော်မှာအာတိဒီတော့မှအလုံးစုပြီးတော့ဟောတာလေ။ဟောတာတဲ့နေရာမှာဒုက္ခကိုကြောက်ရွံ့ပုဂ္ဂိုလ်ဒုက္ခကိုသိတော့တော့မကြောက်ဘူးလား။ဟုတ်ပါဘူး။အခုကြောက်ရွံ့ပုဂ္ဂိုလ်ဒီစိတ်ရဲ့ကိုကြောက်ရွံ့ပုဂ္ဂိုလ်ဒီချမ်းသာတဲ့အလို့ရှိတဲ့ပုဂ္ဂိုလ်အမျိုးပေါင်းတာတရား။မှန်ပါ။အဲ့ဒီအမျိုးပေါင်းတာတရားကချမ်းသာတဲ့အလို့ရှိတဲ့စိတ်ရဲ့ကိုကြောက်ရွံ့ဒုက္ခကိုကြောက်ရွံ့အဲ့တော့စိတ်ကိုလုံးရှိဘူးဒုက္ခကိုလုံးရှိဘူးအဲ့ဒီလုံးရှိတဲ့ချမ်းသာကိုလိုလားတဲ့ပုဂ္ဂိုလ်ကိုအမျိုးသားတစ်ယောက်ကနေပြီးတော့အာမေချမ်းသာကိုလိုချင်တယ်ဆိုရင်ကွာအာမေကိုဆက်ပြီးအလုပ်ပြီးမျိုးပြောပြီးတော့မှန်ပါဒီနေ့လောကကျမ်းနဲ့ချမ်းသာကိုလိုချင်ဘူးလားလိုချင်ပါလေချမ်းသာကိုဘုရားလိုချင်တယ်အဲ့ဒီလိုတွေတဲ့အကြောင်းကိုဒီမှာဆင်းရဲခံပြီးတော့ဆက်ရပြန်တာလူသားမှန်ပါမှန်ပါအခုလူသားကိုပြီးတော့ရင်အလုပ်ရှာပြီးတဲ့လူကလူတော်ကိုဖြတ်နေစဉ်ကိုချမ်းသာလားချမ်းသာလားချမ်းသာပါဗျာအဲ့ဒီလိုကိုလက်ခံပါလားလက်ခံပါပါလက်ခံပြီပေါ့နော်ပုဂ္ဂါလူကပြီးတော့မှန်ပါအလုပ်ပြီးတော့မယ်ဆိုတော့ဘလို့ပြီးလဲဆိုတော့မအောင်ဘူးသင်အမှုလို့ကိုတဲ့ချမ်းသာကိုတကယ်အလို့ရှိရဲ့ဆိုရင်တင်းစင်းရဲ့ကိုရောက်နေတဲ့အတွက်ကြောင့်မို့ဒုက္ခကိုရောက်တဲ့အတွက်ကြောင့်မို့တဲ့တင်းချမ်းသာခြင်းရဲ့ဆိုရင်လူတို့ကမပြီးမှန်ပါအဲ့တော့ငါအပ်တဲ့အလုပ်ကိုလက်ခံပါမှန်ပါဘာလို့လဲဆိုရင်ဒီဝီဆိုးကြီးလေးကောင်တနေ့တနေ့အချိန်မှန်မှန်လုပ်ပေးရမှန်ပါအချိန်မှန်မှန်ဖိတ်ပေးရမှန်ပါအချိန်မှန်မှန်စာပြပေးရအချိန်မှန်မှန်ရေချိုးပေးရမှန်ပါအစိတ်ပြန့်တဲ့ဝိဇုံလေးကောင်ကိုဟောရင်ချမ်းသာကိုအလိုရှိတဲ့ပုဂ္ဂိုလ်ကိုလိုသမီးကမေးပြဆိုအောင်မဖြစ်သေးနေနဲ့စိတ်လက်ကနေပြင်းနေအောင်ဒါပေမဲ့ဒီလုပ်တော့လို့ဘာလို့ခိုင်းဝိဇုံလေးကောင်ကိုအချိန်မှန်မှန်လုပ်ပေးရမယ်အချိန်မှန်မှန်ဖိတ်ပေးရမယ်အချိန်မှန်မှန်ရေချိုးပေးရမယ်အကျဉ်းမှာအစာပြေပါပါ။အဲ့တော့ဒီရပြုလုပ်နေတဲ့ဓာတ်တွေကသင်ကိုတဲ့သူတို့ကခိုက်ပါပဲ။အစိမ်းထန်တော်နဲ့ခိုက်တဲ့အကြောင်းမလို့သင်လောက်တဲ့ဒုက္ခတွေခံရမှာပဲ။မှန်ပါဗျာ။သင်ဝဲဝင်သွားနိုင်ပြီ။အဲ့လိုပြောတော့ဒီပုဂ္ဂိုလ်ကလက်ခံတာ။ယောဂီတို့လူတော်ဝိမာန်တော်မှန်ပါ။အာစာကြားကြမလို့တော့အဲ့တော့ဒီမှာလည်းလိုက်ကြပြန်လို့တော့ချမ်းသာတည်ရတယ်။တိုက်နေနေတိုက်နေနေကားနေနေကားနေနေဈေးလက်တက်နဲ့အကုန်လုံးပြည့်စုံဖြစ်စည်းပြီးနေဒီလိုကိုလက်ခံတာ။ဟုတ်ချမ်းသာလို့ရှိတဲ့ပုဂ္ဂိုလ်ကအဲ့ဒါလည်းကြာတော့ပြီးလို့လာပါပါ။သူကစိတ်ရဲ့ကိုချောက်နေပါပါ။ဒုက္ခကလည်းအလိုရှိမှာပါ။ချမ်းသာလို့လိုရှိတဲ့ပြောင်းမလို့သူ့အဲ့ဒါလည်းလက်ခံ။လက်မှားပါဘူး။ယောဂီကပြောနေတာအဲ့ဒီကစိတ်တက်နေရမယ်ဆိုရင်ကိုယ်သိရင်ပြန်စေလို့လည်းပါပါပါငါတို့လည်းသိရင်မမှားတာကဒီပြည့်စုံမှနေရမှာအဲ့လိုမပြေမေကောင်းရှိလားရှိပါရဲ့ဆက်ဆံတော့ပါပါအဲ့ဒါပါမသိဘူးဒုက္ခပါအခုဒုက္ခကြောင့်ကိုယ်ကစားဆံနေတာပါပါဘုရားရှင်တော်မြတ်ကြီးကအခုခန္ဓာရဲ့ဒုက္ခတွေရဲ့နာယာနာယာလက်တွေကိုပုံပြီးမှနေအဲ့ဒီပုံလေးကမှဟောဒီဒုက္ခတွေကိုသိစေခြင်းလို့ကိုရနေတဲ့ဘဝဘယ်ဘဝဘဝကိုလည်းရောက်ရောက်ဟောဒီကတော့တကယ်ကိုရောက်ဆရာကောင်းအောင်ဒုက္ခတွေကြီးပဲပြုံးနေပါလေမိတို့ဘယ်ကိုတော့ဘူးစားစေခြင်းလို့ဒုက္ခကိုမိမဖို့ရအဲ့ဒီကတော့ကိုကြီးအဲ့လိုကြီးတဲ့အခါကျတော့သူကမွေးစိုးလေးပေါ့ကိုတော့ကြီးတာဒီလိုကြီးနေပြီးနေရှိမှဒုက္ခတွေကိုမတွေ့ပါပါတွေ့တယ်ကောင်းအောင်အမေကမမေကိုမေကိုရေးပြီးတော့တိုက်ပြီးတော့ဆင်းနေကြိုက်ပါလား။တင်းကြီးနေတဲ့တင်းနောက်မှာလိုက်နေတယ်။အဲ့ဒီထက်တဲ့အပြင်ကိုတင်းနောက်မှာချက်ပြီးတော့ချက်ချက်မကွာရောက်ကြနေရမှာတတ်နိုင်တဲ့ဆိုပြီးသူ့တသမားမရပါဘူး။အတင်းဆုံးနိုင်နေတယ်။မှန်ပါ။ဒါမျိုးချမ်းသာကိုအလိုရှိတဲ့ပုံကပူပြီးတော့အနန္တရဲ့ဒုက္ခကဘူးလား။ဘူးလား။ယံသူကပုံများမှာရလာပါဗျာ။ယံသူများအာရည်ပြဆိုပါနဲ့ကိုယ်တိုင်မှာသူ့ကံများရောက်နေတာကြီးနေတာ။အဲ့လိုကြီးနေတဲ့အချိန်မှာမွေလို့လေးအောင်မထုတ်ကတော့ဒုက္ခနဲ့ကြီးသွားပြီ။ဒီကြီးတဲ့အချိန်မှာဆက်ပြီးတော့ရှိမှတွေ့တဲ့ပုံကအမောင်း။တင်းရဲ့နောက်မှာတဲ့
မွေးစုံဒီကောင်ကလက်ခဲ့တဲ့အပြင်ခုမြင့်ကိုရောက်တဲ့နေရာမှာအဖေတတ်နိုင်တဲ့ဆိုပြီးတော့သူ့သတ္တမားငါးရက်ကလည်းခက်ချက်မပေါ်လိုက်ပါဘူး။အရင်ကမလို့လား။ကိုယ်တိုင်ဒီပုဂ္ဂိုလ်ဒီဒုက္ခအကျင့်ရောက်တော့မှန်ပါဗျာ။ဘယ်ရောက်လာရမလား။မှန်ပါဗျာ။အဲ့ဒီလိုဆိုတော့သူ့ရှင်ကဆက်ပြီးတော့အာမစိုက်ပြရတယ်။မှန်ပါ။ကြီးရနေပြီပြီးတော့ရှေ့မှာတခါတွေ့တဲ့သူကပြောတယ်မောင်အမောင်တော်ကဒီကံနဲ့ညာကြီးကညာရတာလိုက်လာတာကလည်းဒီလိုကြီးကောင်ကလည်းရှိရှိနဲ့တိုက်နေတယ်။သူတော်တော်များများကလည်းပြည့်ရတယ်မှာရတယ်မှာတတ်နိုင်တယ်ဆိုပြီးတော့အင်းကြက်တတ်တတ်မှာတိုက်နေတယ်။အဲ့ဒီစားတဲ့မှာနှင့်ကိုတဲ့ဆောက်ရောက်တော့သူ့လေးကတန်လေးရောက်ငုံပြီးတော့အတင်းတတ်ဖို့တူတဲ့ဒီကံကြီးတိုက်နေတယ်ဒီမှာမှာတမ်းမြင်ရင်သူ့ရဲ့ဉာဏ်ကကိုမတို့ညာဘူးလား။ဟုတ်ပါလား။ဝိဇ္ဇုတိကောင်းရဲ့အန္တရာယ်လည်းရှိမှန်ပါရောက်ရမယ့်အန္တမဲ့သူတ္တမငါရောက်တယ်အဲ့ဒါမှပွားတိုက်တာဒီရားထဲမှာတော့ကိုယ်ကိုယ်နဲ့ချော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 ့ပြီးတော့မှအဲ့အတွင်းသူတွေရုံအနေနဲ့အန္တရာယ်လေးကိုငုံပြီးတော့လည်းပဲကိုယ်ကိုယ်လူယုံကဆက်မဲ့အနေအထားမျိုးကကိုယ်ချော့ဆရာကောင်းတာကောင်းပါလေခင်ဗျာအဲ့ဒီကိုယ်ကိုယ်ကကိုယ်ချော့ဆရာကောင်းတယ်အဲ့တော့သုံးလုံးတော့ရှိသွားတယ်ပေါ့နော်မှန်ပါအဲ့ဒီရားဒီကိုယ်ကိုယ်ကအဲ့ဒီမှာပြီးလို့လာတယ်သူကဘာလုပ်ကြင်မှာမှန်ပါတယ်အခုသူမိလို့ရတာကခန္ဓာကစည်ရည်နေတာစည်ရည်ပါဗျာစည်ရည်အာရိသစ္စာကတွေ့ကြုံရတယ်အနာတ္တတန်လျာမှာနေပြီခန္ဓာပြန်လိုက်ကျွန်တော်ကကျွန်တော်ပါဘူးဆရာပါဗျာသူမှာဥပါအဲ့ဒီတော့ကျွန်တော်ရဲ့အရင်ကိုသိစေပြန်လို့ကိုသွားရတဲ့ဆက်ဆက်ချမ်းသာဒုက္ခတွေကိုကောင်းစွာပြည့်စုံနေပြီးတော့မှဒုက္ခတွေကိုသိနိုင်ဖို့အတွက်ဒီဒုက္ခတွေကိုမသိဘူးပါမှန်ပါအဲ့တော့သူယောဂလည်းနိုင်နေတယ်တိုင်းရောဒီမဖြစ်ဘူးဆိုပြီးတော့ခုပြီးအားဆိုင်အားဆိုင်ရည်ပြည့်တယ်အဲ့လိုကြီးတဲ့အားမှာဘယ်ရောက်သွားလဲပြီးတော့ရွာဖြစ်ပြီးတော့သွားတယ်မှန်ပါဘယ်ရောက်သွားရွာဖြစ်ပြီးရောက်ပါတယ်တေချာတာတော့မှန်ပါအဲ့ဒီရွာဖြစ်ပြီးကိုရောက်သွားတဲ့အခါမှာရွာဖြစ်ပြီးတဲ့မှာဗာမြန်အားကိုရမလဲလို့တွေ့ရငတ်ငတ်နဲ့တိုက်ပြီးဘုဖက်ကလည်းလမ်းလာအချင်းဖြစ်ရှိမှန်ပါအချင်းကြီးပဲရှိရတာကအသုံးမချတဲ့ဒုက္ခရဲ့အဖြစ်ကိုပေါ်ပေါ်လာဆိုင်ရတယ်မှန်ပါမိမိတို့ရှင်မာရိတ္တရာကဒုက္ခဆိုရဲနဲ့မိမိတို့ရဲ့အသိဉာဏ်နဲ့အမှန်တရားကိုသိချင်။မှန်ပါ။အခုတည်းကအဲ့ဒီအသုံးမချတဲ့သဘောလေးတွေကဟောဒီကာနာမှာဘယ်ဉာဏ်မှသိပြီးဘာမှအသုံးချရအောင်လို့ဆိုတာကိုလည်းဟောကြည့်ဖို့အတွက်အခုမာဖြစ်ကြီးနဲ့ပုံပေါ်သွားနေတယ်။မှန်ပါ။ဒါကဘာလို့ပြောရတာလဲလဲခန္ဓာတည်းကိုပြောနေတာ။မှန်ပါဗျာ။အာရယောခန္ဓာတည်းပါဗျာ။ဒုက္ခသိတာလို့နေတဲ့အတွက်ဒုက္ခသိပုံလေးကိုအခုပြောမှာ။မှန်ပါ။အဲ့တော့ဒုက္ခမရှိဘူးလား။ရှိပါတယ်ဗျာ။ဒါစားဒုက္ခဒုက္ခပါဗျာဒုက္ခသိတာလားသိပါဘူးဗျာမြင်ပါတယ်ဒုက္ခသိတာနေတော့အခုသိမှာလားမှန်ပါဒုက္ခကိုသိတဲ့အဖြစ်ရုံးနဲ့အခုပြောတဲ့အဖြစ်ဘာသာလဲဆိုတော့ခေါ်တော့မှန်ပါဒါမင်းကြီးငွားပြည့်ပြီးကိုရောက်တဲ့အခါမှာမောင်မောင်ပန်းပန်းနဲ့ငတ်နေတဲ့အတွက်ကြောင့်တွေ့ရကိုယ်ဖွက်ပကံကြီးကိုဆောက်နှံလိုက်တာနှံထက်တော့ဘာမှမရှိဘူးချင်းနေမှန်ပါဒါမင်းကြီးပြောတဲ့အားကိုရအောင်လားအားကိုရအောင်သူ့အနေနဲ့နားကိုရတဲ့သုံးချရလိမ့်မယ်။ချရပါဘူး။အသုံးမရတဲ့ဇောတိကြီးရဲ့ရောက်သွားပြီ။မှန်ပါ။ဒါနဲ့ချမ်းသာကိုဘုရားတဲ့ပုဂ္ဂိုလ်ကြီးလိုက်တာ။အာဟုရမအောင်ကြီးရဲ့ဇောတိကြီးရဲ့ရောက်သွား။အဲ့လိုရောက်သွားတဲ့အခါကျတော့ဒီဇောတိကြီးရဲ့မှာလေခဏလေးပဲရက်ခါလာရှိသေးတယ်။ဘဝရဲ့ဉာဏ်ကိုအာဟုရရှိဖို့သူကများခဏလေးပဲရက်ပြီးတော့စဉ်းစားဖို့တော့အချိန်ရလိုက်တယ်။ဟောနောက်တစ်ယောက်ကဖြေပေးတယ်။အမောင်ဒီရောက်နေတဲ့ဇောတိကြီးကိုအခုကြည့်ရခူးသားတွေကဖြည့်စင်းနေဆုံးနားနေပြီ။မမဘသူကဖြည့်စင်းလို့ခူးသားတွေကဖြည့်စင်းပါဗျာ။ခူးသားတွေကဖြည့်စင်းလို့မအားဆိုတော့ဒီဇောတိကြီးလည်းနေလို့ရပါလား။ရပါဘူး။ခူးသားတွေကဖြည့်စင်းလို့နားကျန်ပြီဆိုတော့သူပြီးရတာပြီးရတယ်။ရပါဘူး။အဲ့လိုပြီးဖို့အတွက်ပြီးမယ်ဆိုတော့ကြည့်လိုက်တဲ့အခါမှာအာသွားပြီးရတယ်ပြီးတော့ရေပြင်းကြီးခံနေပြီ။မမရေပြင်းကြီးခံနေပါလား။အမီရေပြင်းကြီးခံနေပြီပေါ့မှန်ပါအာမီရေပြင်းကြီးရဲ့ဒီဘက်ကတော့ဒီဘက်ကန်းလို့ခေါ်တယ်မှန်ပါရေပြင်းကြီးရဲ့ဘုဘက်ကတော့ဘုဘက်ကန်းလို့ခေါ်တယ်ပေါ့မှန်ပါအမီရေပြင်းကြီးခံနေလားခံနေပါလားရေပြင်းကြီးရဲ့ဒီဘက်ကဒီဘက်ကန်းလားရေပြင်းကြီးရဲ့ဘုဘက်ကဘုဘက်ကန်းလားအမီဘုဘက်ကန်းရဲ့ဒီဘက်ကန်းလားအဲ့ဒီမှာပါရှိရေပြင်းကြီးပါဗျာရေပြင်းကြီးရှိတဲ့ဒီဘက်ကန်းကိုဖြစ်လိုက်တဲ့အမှာဝိဇုလီကောင်အန္တရာယ်ပေါ်ရှိရှိရှိပါရဲ့သူတသမန်ခါရရဲ့ပြစ်စမှုတော့မခံရဘူးလားခံရပါဘူးသူလျုံရဲ့အတွင်းပုဒ်တော့မခံရဘူးလားခံရပါဘူးရောက်နေတာကလည်းအာဟုရတာအာဟုမဲ့တာအာဟုမဲ့တာဖြစ်ရှိအဲ့ဒီလာမီကြီးကိုလည်းကိုသားဓမ္မရကြီးကအတင်းကိုရောက်ဖြစ်စီးနေဆိုပြီးစုစုရုံနဲ့အားထားပြီးပါပါ
爸妈。俺们都你那里去给干的几层，给你不卡西。有卡的一个有压力的，人家要你的不怕不丢他的。那他一个一个看他的哦。俺们一个一个嘛，旅游干的一个哟，一个干的一个在干嘛？不要你的话，不花的学习，不花的学习，压力的不花的练习，爬下山。看大家的，爬下山的。三十岁啊，都不见了，心里慢点慢点啊，阿弟啥？都怕你啥事呀？阿弟都怕你啥事呀？那里看大爷的家务，明明都怕你保护阿姑过不来了，姑要你的一百天嘛？当年那个一百多岁的心里面，人家的叫你家的叫你的不过来嘛？为什么你搞来什么事？妈妈，都在他妈还要人家什么事？妈妈，阿弟的都不在乎，都怕给父母看下我们。妈妈，要么在那里嘛，阿姑也不是的，在那个心里阿都不下来多少钱。妈妈，哎，你看嘛，他是没有，不管哪样，一生屋里也确实有，看下我们。妈妈，别那样勉强。勉强嘛，我们。哎，他看到你别干了，你别干了，你别干嘛，不要问题。要你多的话，别干要。你别干嘛，不要呀。你别干要，别的事了，哪怕你懂得的都一点一点，但是一点一点，你别干。妈妈。都在同意吧？啊，你啊，你你也你也跟你别干嘛去了？别这样呢，都看人家对人家的，对吧？啊，孤独表演是吧？是吧？没辛苦做的啦，哥哥在边上人家都挺好的，没改变。妈妈，都搞他妈的，怎么的的要干嘛？干的，跟人家理解。你去吧，对呀。一家人嘛，旅游旅游的，哥哥哥哥的，还有旅游的，对吗？旅游的，旅游的，很辛苦的。是吧？七天两三天啊！哎，这突然那个里面什么不管干，阿姑也来洗礼了。要不然你那个干了，你那边应该。我那边呢，开始在开始忙了，磨磨几多。哎呦，磨磨几包肉，七天两面的呀，再加上那个干。哎，你别干干，你别要，你别要干，不别干地苦的。那样嘛，为什么要洗个？我白干嘛没东西不？大家都干嘛要东西不？肚里有那东西不？那边也有西不？确实在扩大里面西不熟了，还弄个年年的。年年的，年年的，对不对？我哪里干嘛的？哎，那个年年年年年有哪里干？一般人年年要有按那个他包年，除了比较，你再看人家的，新年的在那个第一年都发的啥？哎，那个他第一年的第二年。妈妈，平时虽然呢，他都在做的，但他不管了，干的，人家老管嘛，人家讲那个，你手管，他讲这样里面，不中啊嘛，他都九三年的，他哪敢干干嘛？你别看这样嘛，妈妈，你别看这样，你都看不懂，懂不懂？懂啊，那弟弟能教你看？妈妈，啊，我们这国家都没人教的，过年要你教，过年十六过年没谁能教的，啊，那弟弟教你呀？要你这样，你看看我弟弟教你看的啊？人家给了你地方，给我的是阿三的，亚历山大阿第三。你说，前大都是那些老古的，古白干苏联的呀，还叫广南路那个，那古方的恰恰的了。一白干嘛的，那是人家叫土窑的。古白干是那个山里有老红火山的，但是古白干古花屋那个没啥地嘛，一白干也叫地方嘛，一白干也叫。你别看叫做那西家的，我话不叫你的。妈妈，那西家的要点看看你不叫你，那你要点看看，要点包括要点，你比较有点，你比较点内向，你别干嘛，你别细一点，对，那那这里面，阿弥陀佛，阿弥陀佛，为首领导，阿弥陀佛，为首领导，阿弥为首领导说的，都不过来的，看他不过来，有哪里来？妈妈，阿哥过来，看他过来。好你看看他们看看的你都没说懂得的懂得的话你别看你也看你唱明明就是弟弟拜神他得看他拜神你看怎么样把你对你的对你为首领导的对你的哪里来吧妈妈为首领导你好你看看你把他对你的信息信息明明就也看看嘛你看看哪怕你把这位地所阿罗
爸爸。今日的礼拜日，为主祈祷，福地安好。为主祈祷，咱们为主祈祷的干嘛事哟？干嘛事？你们看到哪里的东西？没东西吧？为主祈祷，爸爸。阿弥看到哪里的东西？没东西吧？为主祈祷。明明有爷爷在里面，跟我一样呀。爷爷爷爷，阿爸爸有没睡？哎呀，那都十三年了，咱话里面阿都嘛的阿西。过去多年，没做你搞的，安排对。过去多年，没做你搞的，安排对。哎呀，那个有贴心的，我感觉一定拿出屁股做多的。妈妈呀！但你这里好像没做的，哪有干的嘛啦？都说过年了，以后没出兵的。出兵的呀！啊，每年哪里年底了就出兵了。出兵嘛！啊，三年都出兵了，不巧的。哎，你巧你的，其他的吧，好像这边的人没做你搞的，干的最多的东西啦。是吧？对了，好你有没有看下来？别人都在用，就我啦。对吧？为什么？为什么？哎，老弟，你没看到马铁山？都看到了。马铁山。都看到了。啊，你别看，你看我叫你啦。妈妈。二哥，你来，二哥，你来，我地方里头叫你弄个包烟，你看。妈妈。好，你看看那个肉对象，原来是哪里的？马肉看到，马那个地方里面，他是地方的。妈妈。咱们在地方里头叫他什么？不太会在干这些事吧？妈妈，大家没在干？大家没在干这些事是哪个？你们都也看到了吗？十遍、五年、七年、六年、多啊、阿姨、阿大、阿舅、阿姨、幼儿园亲戚、阿牛、阿老、阿爹、阿妈、阿平、阿叔、姑妈、姑爹、三爹、三号、欧妈。哎，你那是你不成为家吧是不成为家的你没有也难干嘛不行的哎，你是也这样的嘛你家的你吧这边我们是也这样的你没有吗好你刚刚那些这边你也不知道我也就要你呀哎，你这边你也就要你没有吗我也瞧不到的好你这边你也就要拉的哎，那有时候你副业一年嘛，什么强大那好好辛苦的，一百呀，谁老大都没辛苦的，一百。哎，哎，你都是每年一生五五的，看你压力大的，别为个人的，不太好为的，阿没有，阿没有。其实现在多多的地方没拿回来，多的地方不盖的，多拿多盖的不好养的，别为盖的大楼。我就会盖，不会盖啊！我看他那里不会盖嘛，你妈妈，我盖不了盖啊！啊，盖有那些太阳都没过呀，不啦？啊，这是啊，都坏了。他们看他说的，给你两个姑姑，你俩两个在旁边没事的；给你两个姑姑，你俩两个在旁边没事的，都怕这啥？都怕这啥过来哟？啊，不就会盖嘞？爷爷都不住家的，所以你在平房的，平时俺都平房的，一家在那里不盖，住家在家里不盖不盖，盖有过年的，对了，我今天就看你家的，这两年的，我也看看你家的吧。啊，你平房的，爷爷，爷爷哪里的光发不了？哦，我也盖呀。反正我也盖的哦，啊，爷爷的，爷爷一般的，主要是啥都不盖。哎呦，多阿姨阿姨，你比如也干干嘛？阿姨家有哪里的？有哪里的？你有没有事呀？阿姨家的你是管路的呗？你们前面都把事情看你呀？哎，阿姨家的你是管理的呢？他不是没干？妈妈，也没干。这边我年轻人在多阿姨，阿大阿舅，他们阿舅在那，你比如嘛？阿舅你那个弟弟呢？也没干。你那个你那个估计了你那个呀估计了你那个呀啊你们你那个我不干我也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 不干哦，你就怕你们利用太太流行的，你就怕我利用所有流行的流行用了。
อนี่คือด้วยแก้ไขได้ทุกวันที่ไม่ได้ลูกนอกจากคือด้วยแก้ไขได้บ่อยก็สุขการของติวนะถูกป่ะแล้วไม่ได้แก้ไขได้มันได้แก้ไขกันได้ครับทีแรกเนี่ยตัวอายุตาเกี่ยวอายุยืนชินสิอายุนี่ก็ได้ปกติสิครับอันเดนนั้นลงมีอยู่ล่ะใช่ป่ะอันเดยอมล่ะมีอยู่ล่ะใช่ป่ะอันเดเข้าไปก็มีอยู่ล่ะใช่ป่ะอันตัวนี้เสร็จลงท่านนี้แล้วเมื่อชอบตัวตัวนี้ที่มีมาในในบริษัทนาทีตีไว้เรียบร้อยแล้วคือถูกแต่ฉันน้องมันไม่ใช่ป่ะไม่ใช่ล่ะใช่ป่ะใช่ป่ะแต่สุดยอดอ่ะมันนี่เสร็จล่ะใช่ป่ะดูกันอาสาที่จะไปสายก็อะไรก็มีอยู่ล่ะใช่ป่ะโอ้ยุสุกันแต่ก็รู้ว่าที่ท่านมาเนี่ยเป็นอย่างนั้นก็ได้แต่เราก็ต้องบอกผู้ดูอยู่อย่างนี้แล้วมาซีวายเนี่ยเรามามาอาสาเราเนี่ยมามาเลยยีรีชูพี่เราคุยนานๆนี่เนี่ยพี่ชายท่านน่ะสุดดีกว่าก็เก๋ๆเนี่ยตัวเขาเนี่ยล่ะอันนี้มันใกล้กันใกล้อันนี้อยู่ยาแต่อันนี้มันเนี่ยล่ะทุกข์ล่ะทุกข์ล่ะดูนี่เสร็จแล้วนายเนี่ยจะไปวิ่งวิ่งก็ใกล้ไปไอ้ไอ้วิ่งใกล้เนี่ยไปไม่รู้ว่าเนี่ยซีเย่กูจับทุกข์ก็รู้นะไม่ใช่ฉันน่ะรู้นะเนี่ยปกติยังวิ่งรู้เล็กๆแต่ก็อันนี้ทุกข์ก็ลงมาละแต่ว่ามันไม่รู้ทุกข์ก็อยู่ทุกข์ก็จ้องทุกข์ก็อยู่ยุ่งมาแล้วก็มีทุกข์ก็ทุกข์ก็อยู่จ้องหาละแท้ปิ๊ดๆเนาะจ้องหาละแท้จ้องหาละแท้จ้องหาละแท้แท้กันแท้แต่เราพี่ยอมเอาผีก่อนเนาะแต่ในตรงนี้ท่านท่านรู้ได้ประมาณไหนมาค่ะมาใหม่เลยมาค่ะแล้วกูจะมุ่ยด้วยทางนี้ได้ในเชิงของท่านไหนดีทางนี้จะทำจะมุ่ยก่อนเนาะมาค่ะจะมุ่ยไปเลยนั่นแสบอ่ะนั่นแสบนั่นอยู่องค์เราเรียกว่าอะไรของชิวนะองค์เราชอบอยู่องค์เราว่าอะไรของชิวนะมุ่ยไปกันท่านที่เรียนนี่ลงมาเนี่ยตัวตีนาจีนาเกี่ยงพวกตัวนิสัยแต่ตัวมีมีดูเนี่ยตีขานาตัวนี้กันนิสัยเนี่ยขายาได้ขายาได้ขายาได้แค่มีมีดูมาไอ้ลูกพี่นาดีสุยสีเท่าไหร่ตัวผ่าของสีกุลาสีตัวไหร่ตัวผ่าของสีกุลาเกี่ยงลูกนี่เนี่ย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 ขานาตัวผ่าของสีกุลาพอพูดเรื่องสุยพี่ก็ตัวเนี่ยเจ๊ก็ตัวเนี่ยตัวผ่าของสีกุลาไอ้ดิทุกข์อยู่มันเนี่ยเปลี่ยนที่ได้แต่ก็เปลี่ยนมากันอยู่ด้วยเนี่ยนิสัยเนี่ยก็ค่อยๆขนาดขนาดได้พอที่ขนาดได้เนี่ยพวกกูวิสุทธิ์ได้กันเนาะนิสัยตัวนิสัยเนี่ยพวกนี้เอาสมมุติว่าจะเปลี่ยนมากันอยู่ด้วยนะเปลี่ยนพี่ก็ตั้งพูดเลยนิสัยขนาดอันนี้นิสัยตัดอะไรขนาดเนาะอันนี้นิสัยขนาดอะไรขนาดเนาะอาภิสาทุกข์อาภิสาถ้าจะมีมีกันอย่างเนาะอาโมมีกันสิดีอาโมมีกันอาโมมีกาอาโมมีกาอะไรแค่ไหนเตชีเลอีตุยชุยสีเกเนียสีกีนัทเอรุยสีเจงเกพิสันตุกาอาโมมีมาเมเรอาโมมีแต่เมื่อโตเกิดพบกันตามมาโตเซียเด็กขันนะพอดีฮาเด็กไอยาเขวี้ยชาเด็กตามมาปัจจุบันมีกาเนสเซอาโมมีกาเซเนียအမြင်မိမိတို့မှာသိချင်တာတော့ဒုက္ခမပြီးဘူး။အဲဒီသိချင်အောင်ဖြစ်လာတဲ့အနာရောဂါခန္ဓာများပြန်ဝေကြတယ်။အာဝေကြတယ်။တဏှိတာနဲ့ဒုက္ခမပြီးဘူးလား။ပြန်ပါတယ်။တရားပွင့်တော့အနာကနာဒုက္ခပြီးနေတာ။ဒါပြန်ဝေကြတယ်။အာဝေကြတယ်။ဒီနေရာနဲ့ဟောဒီတော်တော်မှာရှိသူဤနေရာနဲ့ဟောဒီတော်တော်မှာရှိအချို့များသူဤတို့လို့ပြိပောင်းချလာမုတ်သွားလားရှိ ਉਹ လားရှိပါရဲ့ဗျာဘယ်မိတ်လိုက်လာလို့ဟောဒီမွေဒီကနေရာနှာကိုယ့်ရဲ့ခန္ဓာကိုယ်တော်လုံးပြန့်နှံ့ပြီးတော့တည်ပြီးတော့အချိန်မရွေးပြုစုကြရတဲ့အတိုင်းခန္ဓာပါဟုတ်ပါရဲ့စိတ်ရင်းခန္ဓာကတည်တော့တဲ့စီရင်နေခန္ဓာတည်ဝဲတဲ့နေရာအခုဒီပေါ်လေးဆက်လက်ပြီးတော့ခန္ဓာရဲ့အပေါ်ကိုသိစေတယ်တတိခန္ဓာကအလိုလိုပေါ်လာအကြောင်းကြောင့်ပေါ်လာကမ္မသူမျိုးအဝိဇ္ဇာတို့သိတာလားမသိတာလားသိတာပါဘာမသိတာလဲနေသစ္စာသိတာအမြဲခန္ဓာရဲ့ဒုက္ခသစ္စာကိုသိတာသိတာ
ီနတ်ဆရာတို့ချင်းပြီးတော့မှဤဇံလူချင်းနဲ့ဆွေးနွေးနဲ့အထုတ်ရနဲ့တဝါလာနဲ့ပူဇော်နဲ့တဝါလာနဲ့ပူဇော်နဲ့ယနေ့ပြစ္ဆေသမားကဒီတရားတွေမှာလည်းသိစမ်းနေပါလေ။ကျိုးစားနေတဲ့ခန္ဓာတို့ကပြန်မရဘူးလား။ဝိသုဒ္ဓိကောင်းတယ်ဘယ်နဲ့ကြောင်းလဲဝိသုဒ္ဓိကောင်းတယ်ဘယ်ဝိကိတ်ကလဲမကြိုက်ရင်ခန္ဓာရက်ကံရပါဘာလို့သူတို့ရရက်ကံရတာလဲမခံရဘူးလားခန္ဓာကိုယ်ကိုယ်လေးကြည့်တော့လေခန္ဓာကိုယ်သားလေးကြည့်တော့လေခိုက်ခံတာကိုယ်ကြီးလေးကြည့်တော့လေကိုယ်ကြည့်တော့လေအာဘောတွေကလည်းလုံးပြီးပြီနော်တဲ့ဒီတဲ့ဒီတွေးတွေးဆွေးဖက်တော်တော်လေးလည်းမခံရဘူးလားအမှုတော်ရည်ဒီဝေကရည်ဖေတော်ရဲ့ဆင်းရဲခံရတာတိဝဲရဲ့ဝင်ရတာတတို့များတွေးလို့လည်းမသိပါဘူးကဲ့ပြောပါဘာဖြစ်ပေါ်တော့မဟုတ်ပြီးတော့လည်းလည်းလဲပါတော့မသိအောင်လားမသိအောင်ဟုတ်တော့ပြောပြတဲ့ဆိုတော့မသိအောင်လားမသိအောင်ဘယ်လိုဝေကြီးခိုက်ပါဝေကြီးဆက်လို့လည်းခိုက်တယ်တော့ဝေကြီးစားဖြစ်တော့တိဝဲမမရဘူးလားမရပါဘူးမရတော့တယ်တို့ပေးပါတဘူလုံးနဲ့မှပြည်သာသာတဲ့ဒိဉ္ဇဉ်များများချမ်းသာဘယ်ဉာဏ်နဲ့ခန္ဓာဆရာရှိရှိပါဘူး။အဲ့တော့ခန္ဓာပါတိစ္ဆာဒုက္ခပါပါဘူး။ဒုက္ခပါစ္စာဒီပဲကံရဲ့အရှင်ကိုရောက်နေတာ။မှန်ပါဘူး။ဒီပဲကံရောက်နေတာဘာလို့မှတရားဆရာမရှိတာလဲ။မိမိတို့ကပြက်တာလို့လေ။နေဘူးမဆောင်ဘူးရောဆောင်တနေကုန်ကုက္ကံကိုပါကိုသုံးချပြီးတော့ပြန်အရင်ဖြစ်ပြီးမိုက်လုံးထန်နေတာမတင်ဘူးလေလို့ဒါကခေါ်တော့တာ။မှန်ပါဘူး။သိမသိလား။သိပါဘူးဗျာ။ကိုယ်တို့ကဘာမှမလုပ်ပေးနဲ့တော့မိုက်လုံးထန်ရမယ်လေ။ဒုက္ခရဲ့အများအပြားမျိုးတွေနဲ့လက်ဆက်ခံရပါလို့ပြီးပြီးပြင်းပြင်းမဟုတ်ရတာ။အမေပထမဝေကလည်းခန္ဓာထဲမှာပြီးပြီ။အာရုံဝေကလည်းခန္ဓာထဲမှာပြီးပြီ။ဒီရှင်နေဘောမပါဘူး။ဟောစီယောကလည်းဒီလိုသိစရာစီယောတခါလေးလည်းရှိဘူးလား။ရှိပါရဲ့။စံတော်ကတော့ရှိဘူးလား။ရှိပါရဲ့။အေးဒီဒုက္ခတွေနဲ့ပြင်းထန်တဲ့ခြင်းတွေကိုခံရမှာခံရမှာ။ခံရပါဘူး။ဒီဝေဘောမရမှာ။ဘယ်ဝင်ကြစားအားဒါကြောင့်မလို့အစီအစဉ်တိုင်းတူဒီလေးပေါ့ပါလေတဲ့မင်းတို့ကိုကြိုက်နေတယ်အဲ့ဒါကိုစိတ်မမှန်ဒီလိုပဲစိတ်မမှန်စားရမယ်စိတ်မမှန်နှုတ်ပေးပြီအဲ့ဒီလိုကိုမင်းကလို့တော့ပြီးပါမယ်ဆိုတော့ချမ်းသာလို့လာတဲ့ပုဂ္ဂိုလ်ကြီးတော့အောင်ပြေးလာပြေးပါလားဒါဒီလိုချင်းလာလာဒီတစ်ပြေလုံးတစ်ပြေလုံးတော့ပြည့်တော့ဖြစ်ပြီးမှဆိုရင်ကိုယ်တည့်နေနေလို့ပါပဲမလို့လားလို့လို့ပါပဲမလို့ကြနေတော့ခန္ဓာရဲ့ဒုက္ခသစ္စာကိုပြောနေပါပြီ။မပြောလားပြောလား။အာရုံဝေပြီးပြန်တော့လေဝါယောဝေရှိတယ်။ဘာဝေကိုဝါယောဝေက6တောင်ရှိတယ်လို့နားနေတာ။ဝါယောဝေက6ဝါယောဝေက6တောင်ကအားနဲ့မြင်ပြီးတော့အရောမဝါယောဆိုတာကအောက်ဆုံးနဲ့လေ။ဟုတ်တယ်မဝါယောဆိုတာကအထက်ဆုံးနဲ့လေ။အဲ့ဒီလေးလေးလေးနဲ့တက်တာပေါ့ရှိဘူးလား။ဒီတဲ့ကအောက်ဆုံးတဲ့ဒီကလေးနဲ့ဒီမနေ့ရင်ခုမှမရတာခက်နေတာပါ။ဘယ်ဖွေခက်ပါဘာလို့ခက်နေတာ။နောက်ကိုစီတရားဘာရောဆိုတာကဝမ်းထဲမှာရှိတယ်လေ။အဲ့ဒီဝမ်းထဲမှာလည်းမငြိမ်းချမ်းသာအောင်ဝိစက်တဲ့လေရဲ့ဒုက္ခရဲ့ပြစ်စုံကိုခံရအောင်လား။အဲ့ဒါလည်းဘယ်ဖွေခက်လား။ခွတ်တာတရားဘာရောဆိုတာကဦးလေးမှာရှိတယ်လေ။အဲ့ဒီဦးလေးထဲမှာလည်းလေကတောင်းရမ်းပြီးတော့အောက်ဝင်လာတယ်ခါရခက်တာမှမရှိဘူးလား။ဧတ္တိကပြင်ဝင်လိုက်ဝါယောဝေကိုကိုက်ဆိုင်အင်းကနေကလူတွေဝါယောဆိုတာကအင်းကကြည့်တဲ့တို့လုံးမှာအဆောင်နဲ့ဒီတဲ့ဒီလေးကကိုယ့်ကိုပြစ်စပါပြီလေးဖြတ်သွားအောင်မနှိမ့်ဆက်ဘူးလားအဲအဲ့လိုပြစ်စနေတဲ့တရားတွေကိုပြန်ဆက်တော့တခြားလားခန္ဓာလားဝါယောဝေကတော့အတိတ်လားပြေပါဘူးအတ္တကတ္တကံဒီဝါယောဆိုတာကလည်းဝိညာဉ်ဖြစ်နေစီလားပြေပါဘူးဝင်ဒီပြည်နေစတဲ့ဆွေရရင်ကိုကပြီတော့မသိဘူး။အဲဒီကောင်ကြီးပြေလို့ရှူရတာကဖြစ်တဲ့အခါဒီကောင်ကမကောင်းမှရှူလို့မရဘူး။အဲကြပတ္တိဟာပြီးရှူရတာလည်းမောရစား။ဘာသူကိုက်ဘာလို့မကိုက်ခဏမကိုက်တာ။ဘာလို့ဘယ်လိုသူကြည့်ရနေလဲ။ဒါလည်းတော့မကိုက်ခံနေရတာဒီတက်တာလည်းမရှိတာ။ဒါကြောင့်ပါသစ္စာဒုက္ခသစ္စာ။ဒါမြင်ဝါရောဝေကလည်းအဲ့လိုမဖြစ်ပါဘူး။ဒုက္ခဝါဒနာကိုဉာဏ်နဲ့တတ်ရင်တော့ဘယ်တဲ့တောင်ဝိသုဒိကောင်းတယ်။လက်ရှိနဲ့ပြုတဲ့ခြင်းမှာဝိသုဒိကောင်းတယ်။ဒါကဝိသုဒိကောင်းမိမိတို့ရဲ့တဏ္ဍာမှာအိဋ္ဌိရအခုဝါရောက်နေတယ်ပြတယ်။ဒါကတိသောမူရှိတယ်။
这种回来理解，这种回来理解，这种回来理解哪个？但那个哪地说？我哋看到中间嘛，比如富贵贵的故事啦，哎，富贵贵的，但那个哪地说？你地说会改变啊？看到路上的地方多，哎，那你比如你看到大海地说，大海地说是那个，比如也看到古马漂亮哪来说？对呀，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 你是哪来的？你也欧亚的，我皮哪来的？你你你你跟欧亚的？地藏会跟你啊，但那那地藏，那哈地藏，八十个地藏，八十个地藏就那个文明，老伟大。你比如说嘞，阿三阿弟那里的他家里几千年之前那个八十个文明，沙拉布的那个布里马他们老庄里的他，看样子怎么样？哎，那会干啥？地藏会跟你，地藏会跟你啊。那你八十个文明个沙拉娘阿三里有几千年？阿哈拉这边有不是菩萨的天界来的，阿萨萨的萨的哪里过来？那么我们进去的话，那么我们进去的话，那么我们家的话，我们是个萨的，那么我们家的话，是个我们家的父母啊，那么我们家的话，不是菩萨的，那这是哪里过来的？是的，那你哪里过来？那我们过来过来，那巴萨我们家过来啥？哪里过来的？是的，哪里说？阿里说，是的，阿里说，阿里看到你乌鸦在里面，这里一年多老老卖啥？这里有一年多老的，那里就那个老的，没卖干啥？那你没买包？没有，这哪他妈是？看到了，那在看到在干嘛？也在干嘛？哦，明明有你看到的，要求你这个也干嘛？啊，要嘛都不干嘛？那你也不行了吗？我为啥在干嘛？其实啊，那你我为啥要把路卡提上来啦？今天我在这边，现在放的，现在大家喜欢啦，看到也为手机嘛用的，有吧？有吧？哎，为手机哦，该怎么买？那我看这个慢慢来吧，我们来听啦。来吧。哎，一般的别看啦，都怕的啦。都怕啦。哎，有吧？你这个那什么肾啊？嘛，都老天啊，什么的，当都你们都晓得啊。一般的看到什么的故意现在的不好意思一些的看到一些的有品啊而且没有力量的鱼你是要是个保护的你没能让你是你把他们都把这个高手的比较今天啊你没撇的你把那个热恋的故意要用的啊高手撇的你把他拿出给我而且你做上天下啊做不下来那两个人的改变那两个人的年纪不太有人在给多少人的帮你去讲话是妈妈对呀。啊，明年咱们越南人越南人越南人教，越南人越南人干嘛？不就干那样一样的事了？没偏嘛偏嘛了。妈妈。啊，不干其他事了嘞？对，要不送到旁边。我一样的小孩，一样的姑娘，一样的。姑娘，咱们都在咱们本毛人，都在里头干。那明年咱们把这个牛山的土地，既然姑娘明白了，后来我家的阿弟。既然我要把你杀，我那我爹爹的人呢，要我花狗，哪个男的要我家女方家的钱，反正就我都要你骨头姑娘的来，不把个那大狗的，大你哥哥，可把那的人家姑娘那个怎么大人家都的，都来那就说那今夜，我把毛遂都在开头，一定会是马中的耶，哎，哪有没有我听着古板年代毛遂的，都来那可惜可惜的你俩还都没有姑爷。把毛蛋就过生日，家过一十二年，你看全毛病人家好的，花把毛蛋就路边的门口那地方舍得的耶，看到你妈这么干的，把个毛，看到人家家里面黄家旺那边老师把个表耶，他住的好那北京，好北京多难呀，是公的哩。
ပြီးဆင်းရဲတာတည်းအနုရှင်နဲ့ဆက်ပြီးပြည်စုံတာဖြစ်ပြီးမှတ်ကမ်းတာဆုမှာပဲအချက်အနာကိုပေါက်စွာဖြတ်တောက်အမှန်တရားဝိပဿနာဉာဏ်သာကိုပေါက်စွာပြည့်ပြီးကြောင်းထိုးလာတဲ့စိတ်တွေကိုလည်းအမှန်တန်ဖြုတ်နိုင်ကြ